India မြန်မာနယ်စပ်ကစကိုင်းတိုင်းတမူးမြို့မှာအိန္ဒိယနိုင်ငံသားနှစ်ဦးအသက်ခံရပြီးနောက်ပိုင်းဇွန်လ6ရက်ကစတင်ကတမူးမြို့နယ်စပ်မှာနှစ်နိုင်ငံကူးတန်းရောင်းဝယ်တာဘာမှမရှိတော့ဘဲနယ်စပ်ဂိတ်တွေအားလုံးပိတ်ထားတယ်လို့ဒေသခံတွေကပြောပါတယ်။ဇွန်လ9ရက်ကတမူးမြို့ပေါ်ဆိုင်ကစီသွားလာနေတဲ့အသက်30ဝန်းကျင်အိန္ဒိယနိုင်ငံသားနှစ်ဦးကိုစစ်ဆေးဖို့တားဆီးရာရှံမပေးလို့ဆိုပြီးအနာသိန်းစေယုစုရဲ့ပြူစောထီတွေကတန်တန်းနဲ့ပြစ်တက်ခဲ့ပါတယ်။စီယုစုကအလောင်းနေပြန်မပြေးပဲတကြူလိုက်ရကနေရာချီတဲ့အိန္ဒိယနိုင်ငံသားတွေကအလောင်းနေပြန်ရဖို့ပူရီမြို့မှာဆန္ဒပြခဲ့ပြီးမြန်မာဗတ်ချန်းကလုံခြုံရေးကွင်းထဲတွေကိုမီးရှို့တဲ့အထိအခြေအနေတင်းမာမှုတွေရှိခဲ့ပါတယ်အဲ့နော်ဇွန်လ6ရက်ကစပြီးအိန္ဒိယမြန်မာနယ်စပ်တမူးမိုးရီမြို့မှာအခြေအနေတွေတင်းမာရှုပ်ထွေးနေပြီးနယ်စပ်ဂိတ်ပေါက်တွေပိတ်သွားတယ်လို့တမူးမြို့ကံတွေကပြောပါတယ်ဒီနယ်စပ်အဝင်ထွက်ပေါက်တွေကအခုအရက်အကန့်အသတ်မရှိပိတ်လိုက်တယ်အဲ့တလို့ပိတ်လိုက်တော့ဒီကုန်စီကူတန်းရောင်းဝယ်နေတဲ့ကုန်တွေပွဲစားတွေလုံးဝရပ်ဆိုင်သွားတယ်အဲ့တလို့ရပ်ဆိုင်သွားတော့ကျွန်တော်တို့ဘုံဖိတမားတွေအနေနဲ့လည်းလောက်ကန်ကလုံးဝကိုရှာထန်သွားတယ်လို့ပြောရမှာပေါ့ဒီတစ်ခက်နိုင်ငံမူကြီးအတွင်းအထက်မရှိရတဲ့နောက်မှာချန်တော်တို့တမှုမြို့ပေါ်မှာပဲရှိတဲ့ဒီဟိုဆေးချောင်းဆေးဝက်တွေကိုပဲပြီးကိုမစုကြံရင်လည်းချန်တော်တို့တမှုမြို့ပေါ်မှာပူတိုင်းကလည်းအရှင်တို့ဒီအလုတ်ကိုင်ခွန်လက်တွေကဘာမှမကောင်းချတော့ဘူးဒီနိုင်ငံရေးမတည်ငြိမ်ဘူးတွေဖြစ်ခဲ့တဲ့ကဒါချန်တော်တို့တမှုမြို့ပေါ်မှာအရှင်တို့ကလက်ဖက်ရည်ဆိုင်ဒီ340လောက်ရှိတဲ့နေရာဒီမှာကနှစ်ဆိုင်သုံးဆိုင်တောင်မှအပြည့်ထန်းလို့လို့မဖွင့်ရကြဘူး။နေဆက်ဂိတ်တွေပိတ်ထားတဲ့အတွက်ကုန်တွေပွဲသားတွေရောင်းဝယ်လုပ်သူတွေနေဆက်ဈေးကွက်ကိုအမိပြုနေရတဲ့ဒေသခံပြည်သူတွေအခက်တွေ့ကြုံနေရတယ်လို့ဒေသခံတွေကဆိုပါတယ်။နေဆက်ပေါ်တွေပိတ်ထားရအောင်ကစားချုံနေရတာဒီမှတော့တည်းမဟုတ်ဘူး။ဒီမှတော့လို့ရောင်းချတဲ့သူတွေလည်းအကန့်အသတ်ကြုံနေရတယ်။အခုလိုနေဆက်ပေါ်တွေပိတ်ထားတဲ့အချိန်တွေကနိုင်ငံသားမှမြန်လုံးပြည်ပြည်လေတဲ့နဲ့ပြတ်သွားနေခြင်းနဲ့အဲ့လိုမှမဟုတ်ပဲအကြာကြီးဒီနေသက်ပေါက်ချက်ပိတ်သွားမယ်ဆိုရင်နေသက်ပေါက်မှာလုံနေတဲ့ရောင်းဝယ်လုပ်ငန်းတွေအားလုံးရပ်ဆိုင်သွားနိုင်တယ်ဒါပြစ်စီအနာတိမ်မှုနောက်ဆက်တွင်မြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေကြောင့်မိုးရေးမျိုးပတ်မှာစစ်ဘေးခုံလုံနေတဲ့မြန်မာနိုင်ငံသားအများအပြားလဲနေဆက်ဂိတ်တွေပိတ်လိုက်တဲ့အတွက်အလို့အကန်မရှိတော့သလိုစောင်းနေရေးအခက်တွေ့နေရတယ်လို့ကုန်တင်ကုန်ချလုံနေတဲ့မြန်မာစစ်ပြေးပြည်သူတို့ကပြောပါတယ်။ကုန်တင်ကုန်ချလုံလုံနေတဲ့နေဆက်ဂိတ်တွေရက်သက်ရက်ကတည်းကမရှိဘဲနဲ့ပိတ်လိုက်တော့ပေါ့။အဲ့ဒါတော့ကျွန်တော်တို့ကစောင်းနေရေးပိုးကြီးကျတဲ့လား။ဘာကူညီထောက်ပံ့မှလည်းမရှိဘူးပိုးဆိုးတော့ပေါ့။အခုလိုနေဆက်ပေါက်တွေပိတ်လိုက်တဲ့ပြဿနာကကျွန်တော်တို့စစ်ပေးဆောင်နေဒီအခဲဖြစ်လာတော့ပေါ့ကျွန်တော်ကပိတ်နေသက်ဒီနေသက်ပေါက်တွေပိတ်လိုက်တော့ကျွန်တော်ကလုံးလက်မရှိဖြစ်သွားတာတောင်းနေရတယ်တော်လေးကိုကြက်တဲလာလက်ရှိမှာတော့အိန္ဒိယနိုင်ငံဗတ်ချန်မွေးမြူမှာအိန္ဒိယစစ်တပ်ရဲ့အထူးကွန်မန်ဒိုအဖွဲ့တွေရောက်ရှိနေတယ်လို့လူညိုရေးတင်းကျပ်ထားပြီးစစ်ပေးဆောင်ခိုးလိုနေတဲ့မြန်မာနိုင်ငံသားတွေကိုစစ်ဆေးတာအထောက်ထားမဲ့နေထိုင်သူတွေကိုဖမ်းဆီးတာတွေရှိနေတယ်လို့ဆိုပါတယ်နေဇက်ကိတ်ပိတ်ထားသလိုအဖမ်းစီတွေရှိနေပြီးအပြင်ထွက်သွားလာဖို့မလုံခြုံတာကြောင့်အိမ်နှန်းကအိမ်မြင်တော်မထွက်ရဲဘူးလို့စစ်ပြေးပြည်သူတို့ကဆိုပါတယ်အိန္ဒိယနိုင်ငံသားနှစ်ယောက်ပေါ့နော်တမူးမြို့မှာအသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အဲလိုမျိုးနှစ်နိုင်ငံကြားပေါ့နော်အဲ့လိုမျိုးတွေဖြစ်နေပေါ့အဆင်မပြေမှုတွေဖြစ်နေတာသူတို့ကျွန်မတို့လည်းနေရတာအဆင်မပြေပါဘူးဘယ်လိုမှကြီးလန့်ဆန်းဆန်းနဲ့နေနေရတာပေါ့အခုဆိုမိုးရေးဗတ်ချမ်းမှာပေါ့နော်ဒီအိန္ဒိယသူတို့စစ်တပ်ပါလေသူကမှလူလာပါသလားအဲ့ဒါတွေကလည်းတော်တော်လေးတင်းကျပ်ပြီးတော့လုံချုံလေးတင်းကျပ်နေဆရာကျမတို့ကမှနေရတာအဆင်မပြေပါဘူးဘလို့မှအိန္ဒိယအိမ်ရင်တော့ကျမတို့မထွက်ရဲပါဘူးတမူးမိုးရေနေဆက်ဂိတ်ပဲအချိန်ပြန်ဖွင့်မယ်ဆိုတာမသိရသေးပဲလက်ရှိအခြေအနေတိုင်းကြံ့ကြာနေဦးမယ်ဆိုရင်တော့မိုးရေပတ်ချက်မှာရှိနေတဲ့မြန်မာစစ်ပြေးပြည်သူတွေပုံမှုအခက်အခဲဒုက္ခကြုံမှာမို့အိန္ဒိယမြန်မာနေဆက်အခြေအနေတွေအမြန်ပြန်လဲတည်ငြိမ်အေးချမ်းစေချင်တယ်လို့ဒေသခံတွေကဆိုပါတယ်အိန္ဒိယမြန်မာနေဆက်တမူးမျိုးမှာအိန္ဒိယနိုင်ငံသားနှစ်ဦးတပ်ဖြတ်ခံရတာနဲ့ပတ်သက်ပြီးမြန်မာအနာသိန်းစေုပ်စုရဲ့တပ်ဖြတ်မှုတွေဟာမြန်မာပြည်တွင်းရေးသက်သက်မဟုတ်တော့ပဲအိန္ဒိယချင်းနိုင်ငံတွေအပေါင်းဝင်ဒေသရင်းနိုင်ငံတွေရဲ့လုံခြုံရေးငြိမ်းချမ်းရေးနဲ့လူသားမျိုးနွယ်စုလုံခြုံရေးဘာထိပါလာနေတာပါဒီအတွက်လူသားတိုင်းကာကွယ်တားဆီးရမယ့်အရေးကိစ္စဖြစ်ကြောင်းနဲ့တည်ဆုံးသူနှုတ်ဦးအတွက်တရားမျှတမှုရရှိရေးပူးပေါင်းဆောင်ရွက်သွားဖို့အသင့်ရှိတယ်လို့မြန်မာနိုင်ငံအမျိုးသားညီညွတ်ရေးအစိုးရ NUG ကဇွန်လ10ရက်နေ့မှာထုတ်ပြန်ထားပါတယ်ခင်ဗျာ